လွတ်တော်ရဲဥပါတီဝင်ကိုစလဲတွေများများရောက်ချင်တဲ့အတွက်လာမယ့်2030အတွ ሪ ရွေးကောက်ပွဲမှာရှိသမျှအရင်အမြစ်အကုန်ထုတ်သုံးပြီးရှင်းပြိုင်သွားမယ်လို့ပြည်အောင်စုစန့်ခိုင်ရေးနယ်ဖွင့်မျိုးရေးပါတီဘက်ကထုတ်ဖော်ပြောကြားလိုက်ပါတယ်။ပြည်သူ့လွတ်တော်မှာလူ30သာနေရရထားတဲ့စန့်ခိုင်ရေးပါတီဟာတက်မရုံနဲ့ပေါင်းပြီးလွတ်တော်ဥက္ကရာကိုဖျောက်ချဖို့အဆိုတင်ကြိုးပမ်းခဲ့ပေမဲ့ဒီကနေ့မဲခွဲရမှာရှုံးနေခဲ့ပါတယ်။ဒီဆိုနဲ့ပသက်လို့ပါတီဌာနချုပ်မှလုတ်တဲ့သတင်းသာရှင်လင်းပွဲမှာတော့ lambda ရေကောက်ပွဲနဲ့ပတ်သက်ပြီးကြံ့ခိုင်ရေးပါတီတာဝန်ရှိသူတူကအခုလိုထည့်သွင်းပြောကြားခဲ့တာပါကိုပါတီအနေနဲ့ရောကိုရုပ်ရှင်အနေကတော့အကောင့်ကိုရှင်းပြ aim ပါအကောင့်ကိုအပန့်အရှင်းဆုံးရှင်းပြမယ်အကောင့်ကိုရှင်းပြမယ်နော်ဒီမှာရှိရယ်နော် resources တွေအခုလိုထုတ်သုံးပြီးတော့မှဒါနိုင်အောင်လုပ်မယ်အဓိကကပါလဲလှွတ်တော့တဲ့ကိုမြန်မာရောက်ရှင်းအစိုးရဖွဲ့ဖို့ကိုကျွန်တော်ပြောဘူးလှွတ်တော့တဲ့ကိုမြန်မာရောက်ရှင်း လူကြီး6000ကျော်ရှိတဲ့ပြောင်စုလွတ်တော်မှာလည်း2015ရွေးကောက်ပွဲရလရအကျစံခိုင်ရေးပါတီအမတ်52ဦးသာနေရာရထားပါတယ်။ဒါကြောင့်ဥပဒေကြမ်းနဲ့အဆိုတွေကိုတက်မရုံနဲ့ပေါင်းပြီးတင်သွင်းတဲ့တိုင်အောင်မဲခွဲမှုတွေမှာတော့အငဲလို့လှရှုံးနေနေတာပါ။လွတ်တော်ရဲ့ပါတီဝင်အမတ်များများရလာရင်ပါတီလုံးမှာဗါလဲ။ဥမ္မာမြင့်ပြောတာကလွတ်တော်ရဲ့များများရောက်ထားပြီးတော့မှနိုင်ငံတော်ရဲ့အကြံအစည်ဝါကိုကာကွယ်နိုင်တဲ့ဥပဒေတွေပုံမူပြီးတော့မှ ပုံပေါ်ပြသနိုင်အောင်လို့မြို့သားကျ ूस ိဘောကိုကာကွယ်နိုင်တဲ့ဥပဒေတချို့ကစ်သွားတာရှိတယ်ဖြတ်ခံရတာရှိတယ်အဲ့ရလေးပြန်တက်သေးတယ်နောက်နောက်တော့ဒီအကျိုးသားကျ ूस ိဘောကိုကာကွယ်နိုင်တဲ့ဥပဒေတွေကိုဥပဒေပညာရှင်တွေကြံတဲ့အဖွဲ့ကြီးတွေနဲ့ပူးပေါင်းပြီးတော့မှဓာတူကြီးဆွေးမတယ်။အဲ့တာပေါ်မှာကိုတို့ကတော့ကြီးတတ်ပါဘူးစစ်ဆိုရလက်ထက်ကဒီမိုကရေစီရေလွှမ်းရှားသူတွေကိုနှိပ်ကွပ်ရမှာသုံးခဲ့တဲ့အရေးပေါ်စီမံမှုအဲ့ဥပဒေအပါအဝင် အစည်းအဝေးတိုင်ကြားရတဲ့အချက်တွေကိုအဏ္ဏရီဦးဆောင်တဲ့လတ်တော်မှာဖိဖြတ်ခဲ့တာပါ။ကြံ့ခိုင်ရေးပါတီအနေနဲ့တော့နောက်ရွှေကောက်ပွဲမှာအနိုင်ရခဲ့ရင်ဒီလိုဥပဒေတွေကိုပြန်အသက်သွင်းမယ်လို့ပြောထားမှုဗါတယ်။လာမယ့်ရွှေကောက်ပွဲကိုအခုနှစ်နိုဝင်ဘာလအတွင်ကျင်းပဖို့ပြင်ဆင်နေပြီးလတ်တော်ဖြစ်ပေါ်နေတဲ့ Covid-19 ရောဂါကြောင့်ရွှေကောက်ပွဲနဲ့ပတ်သက်ပြီးဘယ်လိုပြင်ဆင်ထားတယ်ဆိုတာကိုတော့ရွှေကောက်ပွဲကော်မရှင်အနေနဲ့အတိအကျထုတ်ဖော်ပြောဆိုခြင်းမရှိသေးပါဘူးခင်ဗျာ။